အလောမင်းမြန်မာ UK Mastery Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ်။ကျွန်တော်တို့ကြာပင်းနေပါကန်နေပရီးမီးယားလိပွဲစဉ်နှစ်ပွဲမှာသူသဖြင့်ဇာထိတ်ကမန်ချက်စတာစီးတီးရဲ့နိုင်ပွဲပြင်ရမှုကြောင့်ပရက်ရှာပြိဖို့လုပ်နေတဲ့လီပါပူအတင်းကာအင်ကွတ်မှာလက်ဆစ်စီးတီးနဲ့ကန်ရတယ်။လက်ဆစ်စီးတီးကအမှန်တိုင်းပြောရင်ဒါဘရန်နန်ရိုဂျာလက်ထက်မှာတိုးတိုးကိုရက်လက်အချိန်နေစိုးနေပြီးတော့ရုန်းကန်နေရတဲ့အချိန်လက်ဆစ်စီးတီးအတွတ်ဒါသူတို့ရဲ့အထူးအတိုက်စစ်မှုချီမီပါဒီလည်းမပါနိုင်ဘူး။လီပါပူမှာတော့အာဖရိကဖလားရထားတဲ့ စာဒ uh, ီယိုမာလီမပါပဲမိုစာလည်းကတော့အရန်ပါဝင်လာခဲ့တယ်။လီဗာပူးကတော့အတောင်တေးဆုံးလူသင်းနဲ့ပွဲထွက်ခဲ့သူကိုအယ်ဆင်ဘက်ကအန်တီရော်ဘတ်စင်၊ထရက်အယ်လက်ဇန္ဒာအာလိုကိုဗာဂျီဗန်တိုက်ဂျိုမာတင်နဲ့တွဲတယ်။ညနေမှာတော့ထီယာဂိုအယ်ခံတာကပာပြီးတော့ဂါတီဂျောင်းနဲ့ တာဖီနိုကစားတဲ့အတင်းကောင်းဆောင်ဂျော်ဒန်ဟန်တဆီမပါခဲ့ပေးနေတိုက်စစ်မှာတော့ဒါအသိခေါ်ထားတဲ့လူဝစ်ဒီးယက်စ်ကဆာဒီယိုမာနီမှာကစားပြီးတော့ဒီဂူဂျူတာနဲ့ရောဘတ်တိုဖာမီနိုကစားတယ်ဆိုတော့လီဗာပူးအတင်းကအတောင်တင်းဆုံးနဲ့ပေါ်ထွက်တဲ့အချိန်လက်စတာက ဒါကာဇီပိုင်အရင်အာနေတော်ဆိုရန်ကျူနေမှာအမာတီ ਨੇ အန်တီတီကိုတွဲကစားပြီးတော့ဒါဘဲတောင်ပံညာတောင်ပံမှာလေဒါအထုပညာတောင်ပံဘောက်ရီကာရိုနေမှာဂျိမ်းဂျက်စတင်ကစားတယ်ကိုယ့်လက်မှာတော့အတွေ့အကြုံရှိတဲ့ဒါဂျိမ်းစ်မက်ဒီဆင်ကိုဒါအော်ပရိုက်တန်ကိုဂျိမ်းစ်မက်ဒီဆင်လုကမန်တို့နဲ့ကစားပြီးတော့ယူလီတေလမန်တို့ဘာလို့အထူးရှားမပါဘူးဗျာ quelle mapokaari somarido တခြားဒီဘယ်လိုပြောမလဲ du free hero လို့ခေါ်ကြမှာတွေ။ဒါကြောင့်ဒီ quality player တွေကိုမထည့်လေတော့မသိဘူးနီးပြ။ဒါပေမဲ့ဒါဒီနဲ့တင်းကြမှာ kwa ha che ကအရန်ကြည်တယ်ဗျာ။အထူးသဖြင့်ဒါခရိုင်းနေ့တွေတော့မသိဘူး။အခုလက်ရှိ liverpool အသင်းဟာဒါ man city လိုပဲအတောင်တင်းဆုံးအသင်းဖြစ်တယ်။ man city နဲ့ liverpool နဲ့ different တစ်ခုပဲရှိတယ်။ man city ကခုမှထားတော့ဗျာ။ဒီ ခြေချောရပွဲရှိတယ်ဒါပေမဲ့အများစုပွဲကိုခြေသွဲတီးတညင်းနေတဲ့အသင်းငယ်တော်တော်များများကိုသူတို့အနိုင်ရအောင်ကာနိုင်တယ်လီဗာပူးကပွဲကြီးတွေကိုကောင်းတယ်ဒါပေမဲ့မလိုလားအပ်ဘဲနဲ့အသင်းငယ်လေးတွေနဲ့ပွဲမှာအမှတ်ရွရသွားတဲ့အချိန်တွေဒီချက်ကြောင့်လားသူတို့ဒီလိုမျိုးအမှတ်ကွာဟာတဲ့အနေထားမျိုးရောက်နေတာဒါလီဗာပူးအသင်းဘက်ကဒါဂျီနေဂျီနေဘာတွေ့ရလဲဆိုတော့ဒါ ဒီ क्वेनले ကဒီဟာတီယာကိုတို့ကာတီချုံတို့တော်တော်လေးကောင်းတယ်လို့ဒါဆန်တဘက်ကလည်း van Dijk တို့ဘာလို့အတွေ့အကြုံကအရင်သိတာလဲစတာလည်းတံပြံတိုက်စစ်ကလည်းလွတ်လွတ်တော့အရုံးနေအများကြီးပဲဒါပေမဲ့ဒါဒီ liverpool ကိုသမားဒီ alisson Becker ကို pressure ပေးနိုင်လောက်ထိမလုပ်နိုင်ခဲ့သလိုဒါသူတို့ရဲ့ခံစစ်ကလည်းရမ်းညင်းနေတော့တောင်းမန်တစ်ဖက်ကလည်းอัปပန်တောင်းကောင်းကောင်းတတ်နိုင်တယ်တော့ क्वेनले ကဟန်ဒဆန်တို့ဘာလို့မပါတာသိတော့မသိတာဒါအထူးပြေ liverpool ရဲ့တိုက်စစ်ပိုင်းကိုဒီနေ့ကျွန်တော်တော်တော်သဘောကြတာက luis dias တကယ်ကောင်းတယ်ဗျာ။ तू ကဘာလဲဆိုတော့ဘဲတောင်ဘာမှာအန်တီရောဘဆန်နဲ့သူနဲ့အတွဲညီတယ်။ဆာဒီယိုမာနီနဲ့ different type ဗျာ။ဒါပေမဲ့ပုံစံကတော့တော်တော်လေးတူတယ်။ဘောလုံးရတဲ့အခါမှာ तू ဆွဲထွက်သွားတဲ့အပိုင်းနေဂျိန်းရဲ့အပိုင်းနေပါလေခြားတော့မာနီကတော့ຫມုပ်ဘူး။ဒါပေမဲ့ तू က two different style ဖြစ်တယ်။ဘောလုံးကိုအတွဲနဲ့ဆွဲယူတဲ့အပိုင်းလှမ်းကန်တာ power phase ဘာမှပြောစရာမရှိဘူးအတွဲကစားတာ။အခုအထူးသဖြင့်ဗျာ။ဒီ लुईस ဒီးအက်စတောကတကယ်ကို perfect ဖြစ်မဲ့ Premier League debut ဖြစ်သွားမဲ့အခွင့်အရေးမျိုးသုံးလေးကျင်လောက်ရတယ်ဗျာ။ last day กูมาดิชิคคาสปาชไมเคิลก็เลยตะเกะอี้ปาเระอလုံးนี่กูอုံလုံးกูไทกันพ้าน่ะ အရာကလေဒါလီဗာပူးတော်တော်လေးကစားနေတယ်။ဒါပေမဲ့ထုံးစံတိုင်းဒါလီဗာပူးအသင်းမှာအမြင်တဲ့ကျွန်တော်တို့ပြောပြနေရတဲ့ကစားမကဒါဘယ်လိုပြောမလဲဒီရိုဘတ်တိုဖာမီနိုနေရာကိုယူလိုက်တဲ့ဒါဒီဂူဂျူတာပဲ။အဲ့ရှိဆိုကြည့်ဗျာဒီဂူဂျူတာဟာပရီးမီးယားလိမှာမိုမိုဟာမက်ဆာလက်စ်ကိုတောင်ပရက်ရှာပေးလာဒီဘွဲမတိုင်မီမှာပင်ကို၁၀ကိုတွင်ထားတယ်။အာဖရိကဖလားသွားပြိုင်တဲ့တ샬လုံးမှလေလီဗာပူးရဲ့တိုက်စစ်မှာအ திக ဆွမ်းဆောင်ပေးထားသူဖြစ်တယ်။ဒီကစားမကဘယ်လိုပြောမလဲဝေါကလတ်အစင်းရှိတဲ့ခြေစွမ်းမျိုးအတီကိုရောက်လာ so wolf ကနေသူတို့စအခေါ်တုန်းကဒါလီပါပူ so, းအတွက် back up player တောက်နေနေခေါ်တယ်သူပြီးဖာမီနိုတို့ဘာလို့ injury ခဏခဏဖြစ်တဲ့ချိန်မှာဒီနေရာမှာခဏတာအစားထိုးပူဒါတွဲတုံးပို့တုံးနေတုန်းအခုကသူကဒါ first try ဖြစ်သွားပြီပြီရိုဘတ်တိုဖာမီနိုကသူ့နေရာကိုပြန်ရရちゃうမရှိတော့ဘာလို့ဆိုကြီဖာမီနိုကိုလီပါပူးပြည်သက်တွေတော်တော်ချိန်ကောင်းချိန်နေဒါပေမဲ့ဖာမီနိုနဲ့ဆာဒီယိုမာနီနဲ့မိုဆာလက်တို့၃ယောက်တိုက်စစ်အထွေတုံးကဖာမီနိုရဲ့အခန်းကဏ္ဍဟာကောင်းပင်မဲ့အခု ชักเกนโคลกกะเปียงเลาะตัวเรงปုံเซ็งกะฟามิโนรุงกะดาซาละเนมาเนยตึงโกดิโกอาโกยะไปตู้เสียตึงโกวะเน่เดดาแมะตัวลิงก์อัพเพลย์กาวเนโซตโรไตสิ่ตองหยอกมาตัวเมนเปาะดาแมะโจตาปาวินบี้กะซาเรเคียนะซาลุดีโกโจตากะตัวลิงก์อัพเพลย์ไบมาโรดาอาเนเปิมเมตองมันกะซามะดิอาอัพปุหมุมาตวยเซนเตอร์โฟร์เวกกะซาบงวะยังกาวดิอธิกะกะเนียอยู่เด็ดเดไรท์เพลสไรท์เพลเยอะอเมเยผิด နောက်ကူတွင်းတေးကြတယ်ဆိုတော့ဖြုံးနေလုံးနေလဲဖြုံးနေမဖြုံးဘုံဒါပေမဲ့လီဗာပူးကတကယ့် మో တဲ့ရည်သေးရောက်လာပြီဆိုရင်ဝေါ်မတ်စားလိုက်ဒူစာဒီယိုမာနီတို့ကိုပောက်ပြောက်ပြီသူအမြဲတမ်းရှိတယ် ဆိုတော့အခုလက်ရှိမှာကြည့်ပြပရီးမီးယားလိဂ်ဒီဘွဲမတိုင်ခင်မှာ၁၀ကိုအတွင်းထားတယ်ဒီနေ့ဘွဲမှာပထမကူဆိုရင်ဒါခေါင်းတိုက်ကြလိုက်တဲ့တောင်ကံဘိုးကနေပဲဒါအီဒီယာတဲ့မှာအသိရှိနေင်းနဲ့သူဥဖောင်ကိုအတွင်းနေနောက်ဒုတိယကူဆိုလဲဒီတိုင်းပဲပြောကြည့်တော့ပါလဲဆိုတော့အီဒီယာတဲ့မှာဂိုးမို့ဆိုဆိုသူ့ကိုပြောလိုက်ရလီဘာဘူတိုက်စစ်သွားတဲ့လမ်းကြောင်းမှာဒီကူဂျူတာကတော်တော်ကိုအရေးပါတယ်ဒါမှန်တယ်ပြောရင်ပြသူက skillful player လေးမဟုတ်ဘူးဒါပေမဲ့ movement နေအရန်ကောင်းနေ smart အရန်ဖြစ်တယ် ကိုတွဲနိုင်တဲ့အခြေအနေမျိုးကိုအရန်ကြီးကိုတွဲနိုင်တဲ့ပိုးအတွက်ကိုနေရာယူတဲ့အပိုင်းမှာအရန်ပါနေတယ်။ဒီချက်ကတိုက်စစ်ဘူတယောက်မှာလိုရတဲ့ချက်ဖမီနိုကျတော့ကောင်းနေဗျ။ဖမီနိုကဒါလင့်ကတ်လေးတွေကောင်းနေဆွဲယူတဲ့ဘောလုံးဟိုးတဲ့ပလေးကောင်းနေပါစင်ချပေးတာလေးကောင်းနေဒါပေမဲ့ခုနနေရာယူတဲ့အပိုင်းနေကျတော့ဖမီနိုကအရန်ဓိဖြစ်နေ ဒီပြတဲ့အခါမှာလီဗာပူးကဖာမီလိုပါတဲ့အချိန်မှာတိုက်စစ်ပိုင်းမှာမာနီဆာလက်ကိုပဲဦးတည်ကစားရတယ်။ဒါပေမဲ့ဂျိုတာပါတဲ့အချိန်ကျတော့ different ဂျိုတာကိုယ်တိုင်ကဆာနာဖိုးဝယ်ကစားတဲ့အတွက်ကြောင့်ဒါဆာနာဖိုး position မှာသူ့ကိုကန်ရတယ်လို့ရှိလို့ဆာဒီယိုမာနီဆာလက်ကိုကန်တဲ့အခါလီဗာပူးခံစစ်တိုက်စစ်ကိုထိမ့်ဖို့ကအရန်ခတ်တယ်။ဒီချက်ကလီဗာပူးပိုပြီး benefit ဖြစ်လာတဲ့အချက်ပဲ။ဆိုတော့ဒါလီဗာပူးအတွက်ဒါပထမကူကိုပဲဒါဒီကူဂျိုတာကဒါပထမပိုင်းဒါလီဗာပူးပန်တန်းပြောရင်ပြလက်စတ City က high ground ဖြစ်နေတယ် ချောင်းအောင်ကိုတောက်ခံပြီးတော့ပြိနေတဲ့ဂျားတွေကဒါ35မိနစ်မှဒီကူဂျူတာကတောက်ခံပေါကခေါင်းတိုက်လို့ကုသမဆေးသွွားတဲ့လုံးကိုဥဆောင်ကို twin ရတဲ့ဒါဒုတိယပိုင်းမှာဒါလက်စစ်စီးတီကတံပြန်တိုက်စစ်တီမှာပရက်ရှာပေးဖို့ជួសារပေးမယ်ဒါဒီကူဂျူတာကပဲ80%နဲ့မှជុំတ်តិပြတာကနေ twin သွားတယ်ဆိုတော့ဒီနေ့ဒါဒုတိယပိုင်းမੋសាလက်ဝင်လာတဲ့အချိန်ဒါမੋសាလက်ကန်တဲ့လုံးတိုင်းထိသွားတာကုသမဆေးသွွားတာနောက်စာလက်ရည်ဒီလိုက်ဒီယက် ske တဖက်က တတသ်သပန်စမရ်မလ်သကတကလတခမနရတတရောတတထခ်စောသ်အထ်သန်သရတ်မကတတပခတခမကတခတခတ်အတ်တကပ်မတ်ပတတပသရောမါ။ ဒါ DS ကတော့ဒါသူ့နေသူ့ရအခွင့်အရေးကိုစောက်နိုင်ပြီးမြဲဆာဒီယိုမာနီကိုလာအရင်ထားရဆာဒီယိုမာနီကနေမဟုတ်ဘူးဆိုတော့ဒီအတွက်ကြောင်းလီဗာပူးတိုက်စင်မှာတယောက်လောက်တော့ထွက်သွားနိုင်တယ်သူတို့ဖရန့်3တွေအားမှာအထူးသဖြင့်မာနီနဲ့ဆားလက်ချေကဖြစ်နိုင်ကြည်ကဆာဒီယိုမာနီတော့ပို့ဖြစ်နိုင်ကြည်ရှိတယ်ဒါအတက်ကလည်း29နဲ့ရှိတဲ့အချိန် DS က24ဒီကူဂျူရာလည်းငယ်ပြီးတော့ဒါမိုဆားလက်ကတော့သူတို့နေဒါပေမဲ့တခုတော့ရှိတာပေါ့ဒါမိုဆားလက်ရဲ့လောက်ခလာစာထက်ဒါဆန်ဂျိတ်တပြောင်းရွှေ့ကြည်မြို့ရရင်လဲရောက်ထုတ်နိုင်တော့ဖြစ်နိုင်ကြည်လောက်ရှိတယ်လီဗာပူးနေနေကျွန်တော် မာနီနဲ့ဆာလစ်တေကတရားရောက်ကိုထုတ်သွားနိုင်တယ်။ဒါဆိုတော့ကလော့စပြီးတော့တီဆောင်တီတဲ့အသင်းဟာတစ်ပြေးပြင်းနဲ့ပြောင်းလဲလာပါမယ်။ဒီနှစ်ပွဲကတော့ဒါဆာဒီယိုမာနီမပါလေ။ဒါ DS ကကောင်းကောင်းအစားဝင်နိုင်နေတယ်။သူကိုးရနိုင်မဲ့အခွင့်အရေးတွေကို Gaspar Schmidt က message yin ဒါသူ့အနေနဲ့အဖွင့်ပွဲမှာဒါ Premier League debut မှာကောင်းကောင်း ဒီပြပမြန်မာပတ်လှသွားတယ်သူဆက်လက်ပါလာတဲ့အခါတိုက်စစ်ပိုးမြိုင်လာပြီမြေပရီးမီးယားလိ29ကိုမြောက်99ဒီနေ့ပွဲမှာပဲဒီကူဂျူလာက9ကိုတွင်းပြီးတော့ရယူခဲ့တာဖြစ်တယ်။အဲဒီအတွက်ကြောင့်ဒါတိုက်စစ်ပိုင်းကိုကြည့်လိုက်တဲ့အခါမှာဒီကူဂျူတာကဒါဒီဆာဒီယိုမာနီထက် ဒါကိုပို့တွင်တယ်အခုလက်ရှိမှာဒီမိုဆာဒီယိုမိုဆာလက်69ဒါဂျူဒါကာ129သွင်းပြီးတော့ဆုံးက66ဗာဒီကာ66မှာဒါဆာဒီယိုမာနီက16သွင်းပြီးတော့လီဗာပူးကလက်စတာကိုအနိုင်ရပြီးတော့မန်ချက်စတာစီးတီးကိုဆက်ပြီးပရက်ရှာပေးနေပါတယ်။ဒါပี้ยသက်တွေနေနေဒါလီဗာပူးအသင်းရဲ့ချေဆောင်နောက်ဒီကဂျူဒါရဲ့ပေါ်ဖော်မန့်ပါဝဲလူတီဒါတစ်ဖက်က DSG အခြေအနေပေါ်ဘလို့မြင်လဲဆာဒီယိုမာနီမိုဆာလက် ဘာကဒီဂူဂျူတာတိုက်စစ်အတွေ့ကိုတုံးလားဆာလက်ဒီရဲ့နဲဒါဂျူတာတို့ရဲ့တိုက်စစ်အတွေ့အတုံးလားလီပါပူးပြိုင်ပွဲတွေနေဘယ်သူကိုတုံးစီချင်းလဲကိုရဲ့မြင်လေးတွေကိုကောမန့်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတူပါတယ်ရေးတော်ဘုံအောင်ရမြင်